ဘလောင်ပြည်လူမျိုးရေးတပ်ဦး FSN နဲ့ TNN နဲ့အနေနဲ့တိုက်ပွဲတွေရှင်းရှင်းရတာဖို့တရုတ်ကစာပေးပို့ခဲ့တဲ့အပေါ် TNN နဲ့ပဲလို့တုံ့ပြန်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးနိုင်ငံရေးနဲ့စီးရဲအကဲခတ်တို့ကတုံ့တလျက်ရှင်းနေပါတယ်ထီယန်နန်ရဲ့အနေဖြင့်တိုက်ပွဲတွေချက်ချင်းရတက်ကမြန်မာပြည်မြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်တွေမှာအေရှန်တည်ငြိမ်မှုကိုထိန်းသိမ်းဖို့ရွှေလီမျိုးနိုင်ငံတော်လုံခြုံရေးကော်မတီက2024ခုနှစ်ဩဂတ်29ရက်မှာပြင်ပခဲ့ပါတယ်။တရုတ်နယ်စပ်ဒေတာနယ်စပ်အရတူအရတားတွေနဲ့မြန်မာပြည်တွင်ရှိတရုတ်ပြည်သားလုပ်ငန်းတွေနဲ့တက်ဆိုင်တဲ့လုံခြုံမှုကိုအာမခံပေးဖို့တရုတ်ပြည်နယ်စပ်ဒေတာအေရှန်တည်ငြိမ်ရေးနဲ့တရုတ်နိုင်ငံသားအတက်ပစ္စည်းဥစ္စာလုံခြုံရေးကိုထိခိုက်စေပြီးအနေရှိစည်းရပြုမှုကိုပါပြောက်အောင်ဆောင်ရွက်ဖို့ဒို့မဟုတ်ပါကဖြစ်ပေါ်လာတဲ့အကျိုးဆက်တွေအားလုံးကိုတင်းတို့ကိုယ်တိုင်တာဝန်ယူရမယ်လို့ပြောပို့တဲ့စာမှာဖော်ပြထားပါတယ်။ DNA နဲ့အနေဖြင့်လက်ရှိဆင်နွှဲနေတဲ့ရှာမန်စစ်စင်ရေးမှာပါဝင်ဆောင်ရွက်နေကြောင်းတရုတ်ကပြောဆိုတော့လဲတိုက်ပွဲတွေရပ်သွန်းသွားမှာမဟုတ်ဘူးလို့ယူဆကြောင်းမြန်မာနိုင်ငံရေးလေလာတုံးတက်တူဦးတန်းစိုးနိုင်က CNI သတင်းဌာနကိုပြောပါတယ်ကျူရပြောလို့ရှိရင်တော့ကျွန်မပြောနားမထောင်လို့မှာပေါ့ဗျ။အဲတော့မူရှေရမှာတော့တိုက်ပွဲမပေါ်ဘူးပေါ့ဗျ။ဒါပေမဲ့နောက်တူဒီမူနဲ့မှာတော့တိုက်ပွဲဆက်ပေါ်ပြီ။နောက်ပြီးတော့ရှမ်းမန်းစစ်စီကိုလည်း DNL ကပါဝင်ရှင်နဲ့နေနေရှိပါတယ်။အဲတော့ပြန်ပြောနေတယ်မင်းနေမဲ့စားနားမထောင်မင်းနဲ့ကိုလုံးတင်လုတ်ထိုက်တယ်လို့ဆက်လုပ်သွားမယ်ကျွန်တော်တို့ယူဆ။မိမိတို့ရဲ့မဟာမိတ်တော်လိုင်းအင်အားစုတစ်ခုဖြစ်တဲ့အပြင်အရှုပ်ရှာအာဏာပိုင်လူမျိုးတစ်မျိုးဖြစ်တဲ့တောင်အမျိုးသားတို့ရဲ့တတ်မတော်အပေါ်နဲ့မိမိတို့ပြည်သူတွေရဲ့တော်လိုင်းရဲ့အပေါ်အခုလိုရိုင်းပြစွာချင်းချောက်ဆော်ကားမှုကိုပြင်းထန်စွာရှုံ့ချကြောင်းမျိုးသားညီညွတ်ရေးအတိုင်းအမံကောင်စီ NUCC က2024ခုနှစ်ဩဂတ်31ရက်မှာထုတ်ပြန်ခဲ့ပါတယ်တရုတ်ပြည်ရဲ့အကူအညီမပါဘဲထီယန်နန်နေတိုက်ပွဲဖော်ဆောင်နိုင်မှာမဟုတ်ကြောင်းဒါကြောင့်တရုတ်ရဲ့ပြောဆိုမှုကိုလိုက်နာရမှာဖြစ်တယ်လို့နိုင်ငံရေးလေးလာတုံးတတူတူကပြောပါတယ်ဒီချက်ကတော့ဒီဒီနေရာဒီကူရပ်ကနေခါနေသူရဲ့မျိုးနယ်မှာရှိတဲ့ဘလောက်လူကြီးတွေလဲဒီတက်ခွေရလို့ဆိုတာဒီလိုရှိနေဒီဒီကရလို့ဒီရောအခုဒီဘာပဲလို့ဒီရောလက်ဒီဒီကူရပ်ဒီကပ်ပြောတာလည်းဒီကအနည်းငယ်ပြောလာတာတော်တယ်ရတယ်ဘာတော့ဒီဖြစ်တဲ့နေဆိုတော့ဟောဒီရောဒီရောရှိခဲ့အညာတို့ဒီကတရုတ်ရဲ့ကြားဝင်စေစားမှုအရာရှမ်းမြောက်မှာမြန်မာတပ်မတော်နဲ့ညီနောင်မမိတ်ပူးပေါင်းတပ်ဖွဲ့တို့အကြအပြစ်ရခဲ့တော့လဲတိုက်ပွဲဟာ2024ခုနှစ်စွန်လကုန်ပိုင်းမှာတကြောပြန်ဖြစ်ပွားခဲ့ပါတယ်။အဲဒီနောက်တိုက်ပွဲတွေဟာရှမ်းမြောက်အပဝဲမန္တလေးတိုင်းဒေသကြီးအတွင်းရှိမိုးကုတ်မတရားစင်ကူတပိတ်ချင်းစတဲ့ဒေသတွေထိဖြစ်ပွားခဲ့ပါတယ်။လက်ရှိမှာလည်းချမ်းပြည်နယ်မြောက်ပိုင်းနောင်ရှိုးကြောင်မဲဒီဘော်တို့မှာဖြစ်ပွားလျက်ရှိနေပါတယ်။